ဒီနေ့တော့ဆက်တိုင်းချက်ထားပါမယ်ကျမတို့ဒီနေ့ဖြစ်တယ်လို့တတ်တယ်လို့ချက်လိုက်ဆက်တော့ရတာမဟုတ်ဒီနေနေထားတာပါပြီးတော့စီတဲလိုက်ပါတယ်စီဆူလာလို့ရှိရင်တော့ငေးသီးထောင်းတာထည့်ပါမယ်ငေးသီးထောင်းတာလည်းကျမမပြတော့ပါဘူးဒီတိုင်းပဲမြင်းမြင်းလေးထောင်းလိုက်ပါတယ်ကျွတ်တူအဖြူအနီးပြီးတော့ဂျင်းပေါ့နော်ဆက်သားကအနှင်းငယ်တော့အနံ့လေးရှိရပေါ့နော်ညှိညာတော့ဒါတိုင်းမှာတော့ရှိတာပေါ့အဲ့ဒီကိုဂျင်းနဲ့ကျမစိတ်သားချက်လို့ချက်ပါမယ်ဒါပေမဲ့ကျမအမေကတက်စာတွေရမစားနိုင်တော့ကျမကလပွေးရတွေပိုင်းမထည့်အောင်ကျွတ်တူဖြူနေဂျင်းနဲ့စီတက်ပြီးတော့ချက်မယ်ပေါ့နော်စီကိုတော့နည်းနည်းလေးတက်ဖို့လိုပါတယ်ငရုတ်တီတွေနဲ့ရဲသွားတဲ့အထိတက်ပါစီတက်ပြီးသွားပြီဆိုလို့ရှိရင်တော့နှက်ထားတဲ့ဆက်သားတွေကိုထည့်လိုက်ပါထည့်လိုက်ကျမမရိုက်လိုက်ရပါဘူးထည့်ပြီးတော့နည်းနည်းလုံးပေါ့နော်ဒါလေးနည်းနည်းလုံးစီလေးနည်းနည်းပြန်တဲ့အထိလုံးပေးရပါမယ်အဲ့ဒါလုံးပြီးသွားပါပြီလုံးပြီးတော့စုံစည်းလေးထည့်လိုက်ပါတယ်စုံစည်းလေးထည့်ပြီးတော့နိုင်ဝက်လောက်အုပ်ပြီးတည်ထားလိုက်ပါခဏကြာတော့တော့ဖွင့်ကြည့်လိုက်ပါတယ်စူနေပါတယ်စီရောမပြန်သေးပါဘူးဒါပေမဲ့ကျမအရင်ပိုက်စာနေပေါ့နော်အနေကပိုက်စာနေတဲ့အတွက်ကျမရေထပ်ထည့်ပါတယ်ရေထပ်ထည့်ပြီးတော့ကျမထပ်အုပ်ပြီးတော့ထပ်တည်ထားလိုက်ပါတယ်နောက်ဆုံးမှာတော့ချက်ခါနီးအနေထားရောက်သွားပြီပေါ့နော်ချက်ခါနီးအနေထားရောက်သွားတော့ကျမမဆလာတွေကိုဖြောပြီးတော့ထည့်လိုက်ပါတယ်အခုဆိုရင်တော့ကိုချက်ကိုကောင်းနဲ့ဆက်သားဟင်းချက်သွားပါပြီရန်စားကောင်းပါတယ်သူများရောမသိပါဘူးကျမတော့ရန်စားကောင်းပါတယ်ကျေးဇူးပါ